ကွန်မြူမျိုးနယ်လယ်မကျေးရွာနီးကကျေးရွာချင်းဆက်လမ်းဟာမကြာကနဆိုသလိုရင်တိတ်မောက်မှုတွေဖြစ်နေတဲ့အတွက်အမြန်ပြုပြင်ပေးဖို့ဒေသခံတွေကလိုလားနေကြပါတယ်ဦးစောဖေကသတင်းပေးဖို့ထားတာပါခင်ဗျာ ကွန်မြူမျိုးနယ်နဲ့စေတုရိယာမျိုးနယ်ကကျေးရွာချင်းဆက်လမ်းဟာအခုနှစ်အတွင်းမှာရင်တိတ်မောက်မှုတစ်ခုဖြစ်ပွားခဲ့ပြီးစနေဦးတန်ရာရခဲ့ပါတယ်။2006ခုနှစ်အခုချိန်ထိဒီလမ်းပေါ်မှာရင်တိတ်မောက်မှုကြောင့်ရှစ်ဦးသေဆုံးခဲ့တာပါ။ရင်တိတ်မောက်မှုတွေလူသေပြောက်တွေမကြာခဏဖြစ်နေတဲ့အတွက်ဒေသခံတွေကစိုးရိမ်နေကြပြီးအမြန်ပြုပြင်ပေးစေချင်တာလည်းဖြစ်ပါတယ်။ကျွန်တော်တောက်ကတို
ကျောင်းရင်ကတော့မူလာတော့ကသူတို့ဆဲအတွက်ပဲဆိုပြီးတော့ရွေကျင်းနဲ့ဖောက်ထားပေါ့နော်ဒါပေမဲ့ရေရှည်စဉ်းစားတဲ့အခါကျတော့ကျုံကြီးကစစ်တပန်ဆဲကိုပိတ်လိုက်တဲ့အခါကျတော့ဟိုစရုပ်တရားကမြို့နယ်ကရွာသုံးရွာကိုမော်ကိုဆွဲတင်လိုက်တာရေမြုပ်ဧရိယာတွေကရွာသုံးရွာကိုမော်ကိုဆွဲတင်လိုက်တဲ့အခါကျတော့အဲ့ဒီရွာသုံးရွာညောင်ကုန်းကဲပြီကြောက်ပုံဆိုတဲ့ရွာသုံးရွာဒီလမ်းကြီးကိုပ
ကိုယ်တော့အတန်လို့သူတို့ကသူတို့ဆက်တော့ပဲရွေးပြီးတော့လှုပ်တာတော့ခဏိကြတော့ပြည့်စည်းတော့ပြန်ပြီးတော့မကြည့်တော့ဘူးမှန်တယ်ကတော့သူတို့မှတောင်းဝရှိဆုံးမဲ့တာကနော်ဒီတော့ရွာကလည်းသူတို့ဒီနေရာကိုပဲဒီလမ်းကြောင်းကြီးကိုပဲအမိပြုတ်တော့သူတို့ဆက်တော့ရေးသွားလာရေးမက်ဒလီဈေးနဲ့ဆက်တော့ရေးသွားလာရေးလုံနေရတယ်ဌာနမတ်တိချက်ပေါ်တော့နမတ်နေ့အချက်ကဝင်းမြူစရုပ်တရားမျိုးနယ်ကထွက်တဲ့တ
ကျွန်တော်တို့ကတော့ဒီလမ်းကြီးကိုပဲမိပြီးတော့ထုတ်လို့ရောင်းချနေကြတာဆိုတဲ့အခါကျတော့ဒီလမ်းကြီးကိုမကွေးတိုင်းနောက်ဘက်ချမ်းမှာရှိတဲ့ပွင့်ပြူမင်းဘူးမကွေးပေါ်လေစသည်အဖြစ်အဲ့ဒီဘာတွေအားလုံးကဒီစေတို့တရားမြို့နယ်ထက်တဲ့တေဝါတွေကိုသုံးစွဲနေရတဲ့ပုံကိုယ်တိုင်းကမိကိုးနေရတဲ့လမ်းကြီးဖြစ်သွားတယ်။ ပွင့်မြူစေတို့တရားကျေးရွာခြင်းဆက်ကုန်းတို့ကြောင်ချောလန်းဟာပတိမွေရွာကားလန်းအထိအရှိဆက်မှန်ကျော်ရှိပါတယ်။ကြောက်ခင်းလန်းမျိုးစားဖြစ်ပြီး2006ခုနှစ်ကဖောက်လုပ်ထားခဲ့တာဖြစ်ပါတယ်ခင်ဗျာ။ကျွန်တော်ဇော်ဖေပါ။